ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကကြတော့ဒီ LeBron နိုင်ငံနဲ့ဆိုင်တဲ့အကြောင်းအရာပါဒီ LeBron မှာဆိုလို့ရှိရင်ဒီသမ္မတသစ်ပေါ့နော် LeBron မှာဆိုရင်ဒီသမ္မတသစ်ရွေးချယ်တင်မြှောက်တယ်ဆိုတဲ့အကြောင်းအရာပါဒီ LeBron နိုင်ငံကဆိုလို့ရှိရင်ပြီးခဲ့တဲ့ပေါ့နော် October 31ရက်နေ့မှာသမ္မတအဖြစ်ဒါ Michael Owen ကိုဆိုရင်ဒီရွေးချယ်တင်မြှောက်လိုက်တယ်ဆိုပြီးတော့သိရပါတယ်အခုလို့ဒီသမ္မတသစ်ရွေးချယ်နိုင်မှုကြောင့် LeBron နိုင်ငံမှာဆိုရင်တော့29လကြာနိုင်ငံခေါင်းဆောင်မရှိမှုကတော့အဆုံးသတ်သွားခဲ့ပြီလည်းပဲဖြစ်ပါတယ်သမ္မတဟောင်းဖြစ်တဲ့ဒီ Michael Suleiman သူကနေပြီးတော့ယာရုကနှုတ်ထွက်ခဲ့တဲ့ပြီးခဲ့တဲ့ဒီ2014ခုနှစ်မေလကပေါ့နော်ဒီသမ္မတဟောင်း Michael Suleiman ယာရုကလည်းနှုတ်ထွက်ပြီးခဲ့တဲ့ကဒီ Lebanon နိုင်ငံမှာဆိုလို့ရှိရင်သမ္မတမရှိခဲ့ဖြစ်နေတာလည်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒီနိုင်ငံတွေကအင်အားကြီးရှိရိုက်ဘာသာဝင်တွေရဲ့ထောက်ခံမှုကိုရရှိထားတဲ့အသက်82နှစ်အရွယ်ရှိပြီဖြစ်တဲ့ Michael Owen ကို Lebanon လွှတ်တော်ကိုယ်စားလှယ်128ဦးထဲကကိုယ်စားလှယ်83ဦးကနေထောက်ခံခဲ့ကြတာဖြစ်ပါတယ်လဗနွန်နိုင်ငံဟာဆိုရင်နိုင်ငံတော်အာဏာခွဲဝေမှုရှုပ်ထွေးတဲ့နိုင်ငံတစ်နိုင်ငံဖြစ်ပြီးတော့သမ္မတရာဒူးကိုလည်းနိုင်ငံရဲ့လူဦးရေ20နှစ်ရာခိုင်နှုန်းကျော်ရှိတဲ့ခရစ်ယာန်ဘာသာဝင်တွေကပဲရယူလေးရှိတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်ဟုတ်ပါတယ်ဒါမှလည်းပဲဒီလက်ရှိမှာဆိုရင်တော့ဒီဝန်ကြီးချုပ်ရာဒူးပေါ့နော်ဒီရာဒူးကိုဆိုလို့ရှိရင်တော့ဒီဆွန်နီဘာသာဝင်2ကနေပြီးတော့ရရှိထားပြီးတော့ရယူထားပြီးတော့ပေါ့နော်လွတ်တော်ဥက္ကဋ္ဌရာဒူးကိုတော့ရှီဟိုက်ဘာသာဝင်2ကနေပြီးတော့ရယူထားတာလည်းပဲဖြစ်ပါတယ်ဒီမှာဆိုရင်ဒီလက်ဗနွန်နိုင်ငံရဲ့ပေါ့နော်သမ္မတအသစ်ရွေးချယ်တင်မြှောက်မှုဆိုရင်တော့ကုလသမဂ္ဂအထွေထွေတွေ့ရင်မှုချုပ်ကလည်းပဲဒါစူးစူးထားပြီးတော့ဒီအဝင်ရဲ့ပေါ့နော်ဒီမိုက်ကယ်အဝင်ရဲ့ဒီအစိုးရအဖွဲ့ဦးဆောင်မှုအောက်မှာဆိုရင်ဒီလက်ဗနွန်နိုင်ငံရဲ့ပါတီအားလုံးဟာနိုင်ငံရဲ့အကျိုးစီးပွားနဲ့တည်ငြိမ်အေးချမ်းရေးအတွက်ညီညွတ်ညွတ်ပေါ့နော်ဆက်လက်လုံဆောင်ဖို့အတွက်ကိုမျှော်လင့်ထားတယ်ဆိုပြီးတော့လည်းပြောဆိုထားမှုတွေရှိထားပါတယ်ဒီမိုက်ကယ်အဝင်ဦးဆောင်မဲ့အစိုးရအဖွဲ့ကိုဆိုလို့ရှိရင်တော့လက်မနောဒီဘာသာရေးခေါင်းဆောင်တွေကကန့်ကွက်မှုတွေရှိနေကြပြီးတော့ဒီဆွန်နီလူမျိုးတွေဦးဆောင်တဲ့ပေါ့နော်လက်ရှိအစိုးရကိုထောက်ခံမှုတွေပြုလုပ်နေကြတာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါရှင်အခုဆိုရင်တော့နိုင်ငံတကာသတင်းအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာပါရှင်